الحمد لله الحمد لله وكفى وسلام على عباده الذين استفى أما بعد وقال الله تعالى في القرآن المجيد والفرقان الحميد والذين تبوأوا الدار والإيمان من قبلهم يحبون من هاجر إليهم ولا يجدون في صدورهم حاجة مما أوتوا ويؤثرون على أنفسهم ولو كان بهم خصاصة ومن يوق شح نفسه فأولئك هم المفلحون. لذا چکے یار اسلام دادنا میں مسلمان امیو دا امیو تمی باندھو کمیا دینے الحمدللہ چنرو پایو کے لائی دے جامعہ قرآن سورا نمہ ngase کو ayan number 6 ဖြစ်ပါတယ်အဲ့တော့ဒီနေ့ပြောရမယ် topic နဲ့ခေါင်းစဉ်ကတော့ youth and chivalry လို့ဆိုပြီးတော့ပြောတယ်အင်္ဂလိပ်လိုအဲ့တော့အရဘီလိုကျတော့ကျွန်တော်တို့ fortuna ဆိုပြီးတော့ပြောတယ်ဗမာလိုပြောမယ်ဆိုလို့ရှိရင်တော့မိမိရဲ့ကိုကြိုးကိုစွန့်လွတ်ပြီးတော့အများအကျိုးအတွက်ကိုဆောင်ရွက်ခြင်းဖြစ်တယ်အဲ့တော့ဒီ lesson ဟာ series of lesson ဖြစ်တယ်ဘယ် topic ရဲ့အောက်မှာလဲဆိုရင် development of spiritualities now be the resources for development of our soul ကျွန်တော်တို့ရဲ့ဝိညာဉ်များဖွံ့ဖြိုးတိုးတက်မှုဆိုင်ရာအဲ့ဒီမှာလိုအပ်တဲ့ resources တွေပြောတယ်အချက်တွေစွမ်းအားတွေအဲ့ဒီအချက်တွေနဲ့ပတ်သက်ပြီးတော့ကကျွန်တော်တို့တင်ပြဆွေးနွေးနေခြင်းဖြစ်တယ်။ဒီနေ့ဆိုရင်အပိုင်း29ကိုကျွန်တော်တို့ရောက်သွားပြီ။အဲ့တော့ဒီနေ့ရဲ့ topic ကအခုနကျွန်တော်ဆွေးနွေးတင်ပြခဲ့သလိုပဲမိမိရဲ့ကိုကြိုးကိုစွန့်လွတ်ပြီးအများအကျိုးအတွက်ကိုဆောင်ရွက်ခြင်း။ဒီ Sufism မှာကျွန်တော်တို့ဒီလိုကိုကအလတ်ရဲ့လမ်းမှာမဲနှက်လောက်တယ်ကျူးသားတယ်အရှင်မြတ်ရဲ့အနီးအပကိုကပ်ဖို့အရှင်မြတ်ရဲ့မြင့်မြတ်ကြီးကျယ်တော်မူခြင်းဆိုတဲ့သဘောကိုနားလည်ဖို့ကျူးသားတယ်ဒီဆူဖီလမ်းတွေမှာကျင့်သုံးနေကြတဲ့လူတွေဟာဒီနေ့ပြောတဲ့ topic ကသူတို့အတွက်အရန်ကိုအရေးကြီးတယ်ဒီလုပ်ငန်းလမ်းစဉ်မှာကျိုးပန်းတဲ့သူတွေဟာမိမိရှိမှာ vice လို့ပြောတယ်အကျိုးကျေးဇူးတွေရလာမယ်ဒါမှမဟုတ်မိမိမှာအင်အားတွေရှိမယ်စွမ်းအားတွေရှိမယ်ငွေကြေးအင်အားတွေရှိတယ်တနည်းအားဖြင့်မိမိမှာငွေကြေးအင်အားမရှိတောင်အလတ်ရှင်မြတ်မိမိကိုပေးထားတဲ့ခန္ဓာကိုယ်ထဲမှာစွမ်းအားတွေရှိတယ်အင်္ဂါအစိတ်ပိုင်းတွေရှိတယ်အဲ့တော့ဒါတွေကိုကျွန်တော်တို့တွေဟာမိမိရဲ့အလ္လာဟ်ရှင်မြတ်ရဲ့နိကမှုကိုကြိုးပမ်းတဲ့နေရာမှာထုတ်သုံးရမယ်ဒါတွေဒါတွေကိုမိမိကိုယ်ကျိုးကိုစွန့်လွတ်ပြီးတော့ chivalry ဆိုတာကဒါကိုပြောတာတနည်းအားဖြင့် altruism လို့လည်းပြောတယ် altruism လို့လည်းပြောတယ်မိမိအကျိုးကိုကျွန်တော်တို့ကစွန့်လွတ်ပြီးတော့မိမိမှာရှိတာတွေကိုစွန့်လွတ်ပြီးတော့အခြားသူတွေအတွက်အကျိုးပြုဖို့ကျွန်တော်တို့ကပေးဆက်ခြင်းပဲဖြစ်တယ်ဒါပဲဒီ sufism မှာဒီနေ့ကျွန်တော်တို့ဖတ်တဲ့ယူတဲ့လောက်တဲ့ gain နဲ့ကျွန်တော်တို့အတွက်အကျိုးပဲမဟုတ်ဘူးဒီနေ့တော်တော်များများကျွန်တော်တို့ရဲ့အတွေးခေါ်တွေဟာအခုနပြောခဲ့တဲ့ selfishness လို့ပြောတယ်ကိုယ်အတွက်ကိုယ်အတွက်ကိုယ်အတွက်ပဲကြည့်ငါဖတ်မယ်ငါယူမယ်ငါအကျိုးကျေးဇူးရှိမယ်ငါပဲကျင့်သုံးမယ်ငါပဲတည်တယ်ငါပဲတတ်တယ်ငါပဲနားတယ်ဆရာဒီနေ့ series of topic တွေကိုပြောတယ်ဒါပေမဲ့ကိုခံယူတဲ့အခုအချိန်ထိ I know nothingဒီနေ့ဒီကို stupid လို့ပဲကျွန်တော်ကယူဆတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့ acts တွေကကျွန်တော်တို့ရဲ့ကြိုးပမ်းမှုတွေကတကယ်တော့အခုနပြောသလိုဒါမှထီအောင်မှုမရှိဘူး။သူများတွေထင်ကြမယ်ဗာ professor ဗာဖြစ်တယ်ညာဖြစ်။ဒါပေမဲ့ we are zero ကျွန်တော်တို့ဘာမှမသိဘူးဘာမှမတတ်ဘူး။ဒီသမီးနည်းနည်းပါးပါးကျွန်တော်တို့တင်ပြခြင်းဖြစ်တယ်။အဲ့တော့ဒီနေ့ topic ကအရန်ကိုအရေးကြီးတယ်။တနည်းအားဖြင့်အဲ့ဒါကို volunteerism လို့လည်းအပ်တို့
တစ်ဖက်ကနေပြောလို့ရတယ်သုံးလို့ရတယ်။နောက် volunteerism ဆိုတာကဘာလဲဆိုမိမိရဲ့အလုပ်တွေအင်အားတွေစွမ်းအားတွေကိုမိမိရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေအကျိုးရှိဖို့အတွက်ကိုပေးဆက်ခြင်းပဲဖြစ်အဲ့လိုပေးဆက်တဲ့နေရာမှာလဲတဦးကောင်းတယောက်ကောင်းစိတ်ဓာတ်မျိုးမဟုတ်ဘဲနဲ့အသင်းလိုက်အဖွဲ့လိုက်အစုလိုက်ပေးဆက်မယ်ဆိုရင်ပို့ပြီးတော့ကျွန်တော်တို့အောင်မြင်မှုရှိတာကိုတွေ့ရတယ်။ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့မှာရှိတဲ့တရားနာပရိသတ်ကြီးကဒီလိုအကျိုးပြုနိုင်တဲ့လုပ်ငန်းကလေးတွေကိုတွေးခေါ်စေခြင်းနဲ့စဉ်းစားစေခြင်းကျွန်တော်တို့ discussion အပိုင်းမှာငါတို့ဘာတွေလုပ်လိုက်ရင်ကောင်းလဲဘယ်လိုလုပ်လိုက်ရင်ကောင်းလဲအဲ့ဒါလေးတွေကိုတွေးပြီးတော့ဖော်ပြစေခြင်းနဲ့ဒီအပေါ်မှာအချင်းပေးသေးတယ်ဒါမှအချင်းသူဟာမိမိဒီအခြားလူတယောက်အတွက်အသုံးဝင်တဲ့လူတယောက်ဖြစ်မယ်ဆိုရင်မိမိရဲ့စကားတစ်ခွန်းကြောင့်လူတယောက်ရဲ့နှလုံးသားအေးချမ်းသွားမယ်ဆိုရင်အဲ့ဒီတက်ကောင်းတဲ့အလောရဲ့ဂျက်ဆာဟာမိမိအတွက်ဘာမှရှိမှာမဟုတ်ဘူး။ပြီးခဲ့တဲ့အပတ်ကလည်းကျွန်တော်တို့ပြောသွားတဲ့ဆူရာအာရဟ်မန်နဲ့အာယနံပါတ်55ဆူရာနံပါတ်55ထဲမှာကျွန်တော်တို့ပြောသွားတယ်။ဟယ်ဂျဇာဝလ်အဆန်ဝလ်ဂျဇာအဲ့ဒီအကောင်းဆုံးပြီးခဲ့တဲ့ဘက်က perfection ဆိုပြီးတော့အဆန်းကိုပြောသွားဒီနေ့ဒါနဲ့တွဲနေတဲ့အခုပြောလိုက်တဲ့ topic ကလည်း chivalry ဆိုတာကကျွန်တော်တို့မိမိရဲ့ဟာလာစွမ်းအားတွေကိုသူများအတွက်ကိုပေးဆက်ခြင်းတနည်းအားဖြင့်ကဘာကြီးမှာကျွန်တော်တို့မွေးဖွားလာခြင်းဒီအများအတွက်ပေးဆက်မယ်ဆိုတော့စိတ်ဓာတ်မျိုးလူတိုင်းလူတိုင်းရဲ့နှလုံးသားထဲမှာဝင်သွားမယ်ဆိုရင်ကျွန်တော်ထင်တယ်ဒီနေ့ကဘာကြီးကအရင်အလွန်ကိုတာယာလာပါဘဝပြောတဲ့ကဘာကြီးဖြစ်လာတယ်ဒီနေ့ကြုံတွေ့နေရတဲ့စစ်ပေးဒုက္ခတွေကျေကျေကြုံတွေ့နေရတဲ့ငတ်မုတ်ခေါင်းပါခြင်းဒုက္ခတွေဒီနေ့ကြုံတွေ့နေရတဲ့ဒီ climate နဲ့ပတ်သက်တဲ့ problems တွေအလုံးဟာဝိသမလောဘတွေလွန်မှုနေတဲ့လူတွေရဲ့အတ္တစိတ်တွေကြီးမားမှုကြောင့်ဒီနေ့ဒီပြဿနာတွေကြုံတွေ့နေရခြင်းဖြစ်အဲ့တော့ဒါကကောင်းစဉ်နဲ့ပတ်သက်ပြီးကျွန်တော်ပရမဥဆုံးဖတ်ယူလိုက်တဲ့ကျမ်းမြတ်ကုရ်အန်ရဲ့အာယတ်တော်ဆူရာနံပါတ်59အာယတ်နံပါတ်9ပဲဖြစ်တယ်အဲ့တော့အဲ့ဒီမှာအာဘတို့အတွက်အကောင်းဆုံးသောစံပြဥပမာတစ်ခုကအချင်းချင်းမှာမက္ကာမြို့ကနေမိုဟာဂျီရင်လို့ပြောတဲ့မိုက်ဂရန့်တွေကနေပြီးတော့မဒီနာကိုသူတို့တွေပြောင်းရွှေ့လာတဲ့အချိန်မှာကြည့်နော်ကျွန်တော်တို့ရှိကိုလူတယောက်အကူအညီတောင်းတယ်ကျွန်တော်တို့ရှိကိုလူတယောက်ဒါလေးလှုပ်ပါဟိုလိုလှုပ်ပါဆိုကျွန်တော်တို့တွေမှာအခက်အခဲတွေအများကြီးတင်ပြနေရှိဒါပေမဲ့ဒီမိုဟာဂျီရင်တွေမဒီနာကိုရောက်တဲ့အခါမှာအလ္လာဟ်ရှင်မြတ်ကဒါကိုဝန်တာပြီးတော့ကျမ်းမြတ်ကုရ်အန်ထဲမှာဒီလိုဖော်ပြပြီးဝလဒီနတဘဝဥဒါရထိုသူတို့မဒီနာမြို့မှာနေထိုင်တဲ့အန်ဆွာတွေကိုပြောတာတဘဝဥဒါရအဲ့ဒီမှာနေထိုင်ကြတယ်ဝလအီမာနမင်ကဘလအဲ့တော့သူတွေကဟလာအီမန်ကိုလက်ခံရယူလာပြီးတဲ့နောက်မှာမင်းကဘယ်လဲယိုဟစ်ဘူနာမန်ဟာဂျရာဒီနေရာမှာဟာဂျရာဆိုတာကဘာအဓိပ္ပာယ်လဲဟစ်ဂျရတ်လောက်လာတယ်ဟစ်ဂျရတ်လောက်လာတဲ့လူတွေကိုယိုဟစ်ဘူနာဆိုတာဟော့ပ်ဆိုတာချစ်တယ်အေလိုက်ဝလာယဂျီဒူနာဖီဆူဒူရမ်ဟာဂျာနောက်သူတို့နှလုံးသားထဲမှာဒီလူတွေလာလို့ငါတို့တွေပြတ်သုံးသွားမယ်ငါတို့တွေပျက်စီးသွားမယ်ငါတို့နိုင်ငံကြီးကိုသူတို့တွေတိမ့်သိမ့်သွားမယ်အဲ့ဒီလိုတဝန်တူတဲ့စိတ်ဝလာယဂျေဒူနာမရှိဘူးဖီဆိုဒူရင်သူတို့ရဲ့နှလုံးသားတွေလေဟာဂျာဒီလိုတွေရှိကနေလည်းငါတို့ဗာပြန်ယူလိုက်မယ်အဲ့ဒီလိုစိတ်ထားမျိုးလည်းမရှိမင်မဥတူဝယူဆေရူနာအလာအန်ဖူစအဲ့တော့သူတို့တွေကဗာဖြစ်လဲဆိုလို့ရှိရင်အဲ့ဒီမှာသူတို့ရဲ့စိတ်ထဲမှာလည်းဘာမှသူတို့နဲ့ပတ်သက်ပြီးတော့ဝန်နေခြင်းတွန့်တိုခြင်းဘာမှလည်းမရှိဝလောကနာဘီဟာဂျ်ဘီဟမ်ခဆွာဆွာခဆွာဆွာဆိုတာအဲ့ဒီမဒီနာမြို့ကလူတွေကမက္ကာကမိုဟာဂျီရင်တွေလာလို့သူတို့ရှိမှဆုံရှုံသွားရင်လဲသွားပါသေးဒါပေမဲ့ဒီလူတွေကိုငါတို့ကလက်ခံထိန်းသိမ်းဆောက်ရှောက်သွားအဲကြည့်တာဘလောက်ခဆွာဆွာငါတို့ဆုံရှုံရင်ဆုံရှုံပါသေးသူတို့ကငါတို့တွေကအခုနပြောခဲ့တယ်လို့ဘယ်သူမှဒုက္ခမရောက်စေရဘူးတဲ့နောက်ပြီးတော့ဝမန်ယုကရှုဟာနက်ဖ်စ်သူတို့တွေကသူတို့ထက်ပိုပြီးတော့မိုက်ဂရန့်တွေကိုဦးစားပေးအခုကျွန်တော်တို့ကြည့်ဗန်နိုင်ငံမှာအဲ့နိုင်ငံသားတွေကိုဘယ်လိုပြုစုလဲဘယ်လိုဆောင်လျှောက်လဲဒါမှမဟုတ်ဘယ်လို ignore လုပ်လဲဘယ်လိုသူတို့တွေကိုဒုက္ခပေးလဲ
ari nainga ma barkat ma shi lo ara abdo atwa ko let twi da pya da sin ya dukkha yauk de lu ta kha de ari ma be lu de pyatana le shi ara waman yu ka shuha nafsihi ara baduha mimi ye sait the ma shi de witama lobha da ma mho bu so lo shin atta sait de selfishness de ko thauk phe plai me so lo shin fa ulai ka humul muflihun ari lu ri ya aw myin de tu de phit taw me ara era ne dabrait the ma be di tamannamya lat the ma na ari muhajirin de ga ansar de shi ko yauk la de a chei ma ansar de ga ba lou le so lo shin mimi ro aim ma aim ta chan ko tu ro twet pe aim na long shi yin ta long pe maima ne yauk shi yin ta yauk ko divorce lou pi ro ari maima ko la de ae de ko pe de khamya yu ba da mae la de ae de ri ya le ba pyo de enough is enough I don't want your wife ara ari ara di lo ha myo sait tat de ta yauk ko ta yauk a pyan na da bwa ba le ta yauk ko ta yauk balaw chit khin ja de balaw nit tat ja de balaw a pe ja de so da ko ပြောပြခြင်းတဲ့တဘောဒါကြောင့်မလို့တမန်တော်မြတ်ရဲ့ဟာဒီသ်တော်တဘုတ်ကိုဘူခါရီချမ်းနဲ့မှာလည်းရှိတယ်မွတ်စလင်ချမ်းနဲ့မှာလည်းရှိတယ်။ဘာပြောလဲဆိုလို့ရှိရင်လာယူမေနုလ်အဘ်ဒူဟတ်တာယူဟစ်ဘူလီအခီမာယူဟစ်ဘူလီနဖ်စီလာယူမေနုလ်အဘ်ဒူဟတ်တာယူဟစ်ဘူလီအခီမာယူဟစ်ဘူလီနဖ်စီ You will never become a complete mu'min unless and until you love for your brother what you love for yourself. ပြောခြင်းတဲ့ဘောကအသင်ဒီပြည့်စုံသောအီမန်ရှင်တယောက်အချင်းအချင်းထိဖြစ်လာမှာမဟုတ်ဘူး။အသင်ရဲ့ညီအကိုတော်မိတ်ဆွေတော်တယောက်အတွက်သူ့ကိုဘာပေးမလဲအဲ့ဒီပေးတဲ့ဥစ္စာကအသင်နှစ်သက်တဲ့ဥစ္စာဖြစ်တဘောကကိုကြတော့အကောင်းကိုယူမယ်သူများကိုမကောင်းပေးမယ်အဲ့ဒီလိုမဟုတ်ဘူးဟိုမှာအန်ဆာတဲ့ကြည့်လေမိမနေရောက်ရှိတယ်ဗာပြောတယ်တယောက်ကိုငါသူ့ကို divorce လုပ်မယ်မင်းအဲ့ဒီမိမကိုယူဆိုတော့ဘလောက်ဒါကလွန်းလွန်းသွားအခုကျွန်တော်တို့နိုင်ငံမှာအတားမျိုးပေးမယ်ဆိုရင်ဗာဖြစ်သွားတယ်တခါတော့အုံအုံကြွက်ကြွက်တွေဖြစ်ကုန်တယ်အာဘယ်လိုဖြစ်တာလဲဗာလဲညာလဲဆိုပြီးတော့ဒါမျိုးတွေဖြစ်အဲ့တော့ဒါဥပမာလေးတွေကျွန်တော်တို့တင်ပြခြင်းဖြစ်အဲ့တော့ဒီဟာကဒီ Chivalry ရဲ့ဟိုဟာလေးတွေကိုပေါ့လေအခြေအနေလေးတွေကိုကျွန်တော်တို့သင်ပြခြင်းဖြစ်အဲဒါအဲ့ဒီ Chivalry နဲ့ပတ်သက်ပြီးတော့ကျွန်တော်တို့သူ့ရဲ့ theory တွေရှိတယ်အဲ့တော့ဒီသူ့ theory တွေရဲ့ definition တွေရဲ့နောက်သူ့ရဲ့ဒီ explanation တွေကိုကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်ဒီဖူတူနာလို့ပြောရတာအာရဗီလို့ပြောရတာနော်ဒီဖူတူနာကဘယ်ကလဲဖတာဖတန်ကလဲဖတာဆိုတာ youth ကိုပြောတာလူငယ်တွေကိုပြောတာနော်ဖတာဖတာဖတယာဒါကအမျိုးသမီးအမျိုးသားကျွန်တော်တို့ဆိုလိုခြင်းဖြစ်အဲ့တော့ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ virtue လို့ပြောတဲ့ကိုကျင့်တရားတွေရဲ့အစိတ်အပိုင်းတွေဖြစ် It's a part of the virtue လို့ပြောတာကိုကျင့်တရားတွေရဲ့အစိတ်အပိုင်းတွေဖြစ်အဲ့တော့ဒီတိုင်းပဲအလ္လာရှင်များရှေ့မှာကျွန်တော်တို့အီဘာဒတ်လုပ်တဲ့အခါမှာဇီကီလုပ်တဲ့အခါတနည်းအားဖြင့်ဆူဖီဇမ်မှာအဲ့ဒါကိုအရန်အလေးထားလူတယောက်ရဲ့ဇီကီလူတယောက်ရဲ့ The Door of Mystery ကဘယ်တော့မှပွင့်မှာမဟုတ်ဘူးအချင်းအချင်းထိအသင်းရဲ့စိတ်ထဲမှာအခုနပြောတဲ့ကိုကျင့်တရားတွေကောင်းမွန်တဲ့ကိုကျင့်တရားတွေရှိရမယ်အဲ့ဒီကောင်းမွန်တဲ့ကိုကျင့်တရားတွေတဲ့မှာဒီနေ့ပြောတဲ့ Chivalries လို့ပြောတဲ့altruism လို့ပြောတယ်အမြတ်သူများအကျိုးအတွက်ကိုကိုကျိုးကိုစွန့်လွတ်ပြီးတော့လောက်ကင်ဆောင်ရွက်ခြင်းတွေအဲ့တော့ကျွန်တော်တို့ခုနကပြောခဲ့သလိုပဲအဲ့နာကဘာတွေလဲလို့မေးရင်သူ့ရဲ့ meaning တွေက generosity လို့ပြောတယ်စိတ်အားထက်တန်စွာဖြင့်သူများကိုကူညီခြင်း now modesty ဆိုတာမြင့်မြင့်မြတ်မြတ်နဲ့စိတ်ထားထားခြင်းဖြစ် now chastity ဆိုတာကိုယ့်ရဲ့စေတနာတရားအယံအားကောင်းတာကိုပြောတယ်နောက်ပြီးတော့ယုံကြည်စိတ်ချတဲ့လူတွေဖြစ်မှာ trustworthiness အမာနာသူရှိမှရှိဖို့ရယ်။နောက် loyal လည်းဖြစ်ရမယ်။ loyal ဆိုတာကယုံကြည်ရမယ်။သူကယုံကြည်စိတ်ချတဲ့သူတယောက်ဖြစ်ဖို့အရေးကြီးတယ်။နောက်တစ်ခုကတနာတတ်တဲ့စိတ်ရှိရမယ်။ဒီ chivalry မှာအဓိကကဘာလဲ။တနာတတ်တဲ့စိတ်ရှိရမယ်။လူတွေကိုတွေ့လို့ရှိရင်မေတ္တာထားရမယ်။တနာတတ်ရမယ်။ဒါပေမဲ့အဲ့ဒီလူမှာသူက knowledgeable လည်းဖြစ်တယ်အောင်အောင်လဲကောင်းတယ်အတိတရားလဲကောင်းတယ်နောက်ပြီးတော့ humble ဖြစ်တယ်ဒါမဲ့
Arari along will Luamu Dwaraga, Baiti Lupiore, Takua de Atushima, Shirago General Tria. Ero di Chediga, Soup online, Dago General Chivalry Sopiroco. Da di Gunabore Fortuna, so that the Chivalry are Luria Nalondarema, Kaymun Lame Solution. Edima Generuga Batriamle, Akuna Piogere, Voluntary, Volunteerism ne, the voluntary sick that day at Turutema, Wenla Le. Below tipping a kaima biro, we wasas an ep, bunny pum, a theory pime, edla, luri ha tushigo lalime, a tid the bingao, net the town nana in the sure bamazagabo or dime. Luri town a tainer chibu to ye a yeyavata on my la colon lime, to my achochesuri general, shiara go to ya. Ero tania pia daga, turo sende ye ala matlu pure. To a dimension, Emma. Da a bow and pieta would we have. A general Giamma, Dene, Luriha, go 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 below bed, church on it, hang out to Rose in Gipit and Asia Gipit. Now, a eddy lo to Rose in Gisia G, Banya, below bed, Pio, but not so tamman Ludiavia. A says in it a Ludia. A two tema, Edilo said that the Sheila Messay, da ha sainthood lo Piore, do her to get to Rose in the Alpepit. Jujur dia melubu advertisement di luar dia melubu tu sih mac decided di yaushi lama piat. Aro tuwa, eri lo decided di sila. Tapi sangga asa tu nago cengkal. Hala, lursora atata cangglere, guna biar kueleere, emuet tapi sangglere, pawenye macir. Nasun, dekat tu miari emi mac ata aniye pelade, darwa ayain di lo yusare, cajire, senjire. Erariga asa, Tayamlo Sufi reha, Totown di rema, Tago di, Taya ato de chema, Bema muire le lare, Jare le lare, Chende le lare. Dametu anama, Turoriga, Beroma tu, Tachem, Piachem, Kaichem, Malopu. Bajan lesser, Eri tu ye, Kandagane, Mita diariha, Luancho, Piro, Pawinjingo, Piana toare, Dadawabin Pipati, Tuga. Tu go chicken la la go siya lo, tuya ma pshit. Da ya ma lo, erari go chin, ubama ni ne, Hazrat Ibrahim alayhi sallam go chin, lu ngay ga lebe. Da ma tu ya, a phe ga asa, a kong lo ga, yautu go kukwe ni ra di, tuya de ka cha lo, tu ga pyo re maho pu. Di yautu re ha, ate no go ba ma a cho ma pyo na. Ero yautu re go tu ga twa pyo re, yai cho pya si re ka cha lo. Ay ma shi re, namrut bayi nga asa, tu go tapo to, mi re po pyo re. Ari mah mibong nego piat, tapi Allah itu juga yang ciri itu. Dajang biarana, di lo sejuta desi donya le, anum lo naida, kafir le lo da, Hindu le lo da, Jew le lo da, Kristian le lo da, Muslim le lo da. Dabi me iman masih ke busui Allah simya kan lakamamu. Dajang Hazrat Ibrahim ka bapian, di yaitu kogwe le luri ne sanjeng doa, Allah itu juga Kau berada itu Allah semua kata tu, mibung negar, migo amain berada, ya naro kuni berdoa wassalam. Hey, mi Ibrahim alaihi salam ye apa ma? Ichane mi ipin aden pandi beba. Tu miari ye amienga mibung nema launi doanya le Hazrat Ibrahim atau karo, ichan ta yara panjang nema thayni le punya, piada tu ya. Laga baja. Aguna Pyogere, Simman, Takua dea, Aguna Pyogere, Lure a longo, di Mayuene langane, Mane lambogo, Ateku, Sumbiro, Chivalries, Erago. Lunge pietonale, Mimi, Ateku, Sunobiro, Ateku, Satibiro, Lamambogo, Yopu, Jubane, Adreja, di Lupita. Aidame, General Chime Solution, eh? General Sura Yusuf Tema Chime Swain, let Tony Legam. Hazrat Yusuf Alayhi Salatu Wassalam, ne? Now yet, tu ye ni kuror, lunga ribe. Tu ye ni go satay out she, the two got the out. Right? Tu ni le, a me ying a ni le, ne out she, the jane, a kunapore, a kuyoka, now meet you. Tame lunga ribe, dabi me kwa chacha ko, General Chiluya. Jane kuyoga, satema, loba, doda, moha, mana, tayari, shibi. Aguna Pyogere, Hazrat Yusuf Apoma, Hasad lo Pyore, Allah, Kina lo Pyore, Aguna Pyolo, Tupoma, Machina de Sede Shire, Manalo Wendure Sede Shire.
ऐ रो बालो ले सुरा हज़रते यूसुफ को टकारे ये दुने मार टोंचा बीरो हाँ तू अपे को ले इम प्योरे अल्ला वुल्फ का ने साथ वाले मैं क्वेरी साथ वाले पला वन ने दिया काउ ने अप्पी डे ले तभी मैं ले डी डी अच्छे ने को चनरो प्यांची रे का चरो हज़रते यूसुफ का अल्लाह को टाइंटे या अल्लाह चनो बा अप्पी लोग के चनो ये पाके ये चना पम्मा चिखे मुआ तुरो ये सही दे रहे माँ मनालो विंटो मूरे पीट अल्लाह का प्यार है ने दिए पम्मा इस्तेकामत सुरे अल्लाह ज़ुएन है कमिटमेंट है कॉन्फिडेंस है फोकस लो बिरोगा पम्मा ने अल्लाह बेकाने अकुनी रे याव अदर दे यूसुफ का टचे माँ इजिप्ट ये नये विंजी पी लारे चेंचारे का चारा अगुना प्योगे रे तू गो अल्लाह पीरे हिकमत ने तन्नाइंगा लोंगो साइन दवा पोम्या बिरो चुएवा चंदा रे नाइंगा नीट कु पी लाऊं तू का लोपी के रागो तू या रे दिनिया मा यूथ एंड चाइवलरी सुरा लुंगे रे टू डोन्याले सिक्ट डे मटुरा गो प्यो प्या नी गो अयें ने पी तो न्याले टचोरे सिक्ट डे का गाउन ने टचो सिक्ट डे का दी टाइम में जनरो अटाइम वाइन है माची में सुन ले दिलो बे मिया मा अगुना ब्यो गए लो को सही थे मा बिलो शीले को ये पावंजे मा अरागा याउ मिया हट मिटा बिलो शे मिटा यारा बे आगादारे बेवरो मिटा गो म्योले ने चली यूटु दूरे ये अलोडे बे पिपा अभी दे चूलों बिरो अशे मा तो अभी अल्लाह जमा गो कुनलो बा जना गो कुनलो बा सुन ले इमाम गजाली ये दबो या सु दिलुरी हा यूटु मई मेरे दूरे बे पिपा अरे ना तो कुआं बाले सोल्यूशन सीन तो का चावलरी ये अधे बेरे में सीन तो का याद डालूंगे को बापे या पे या तुरुगुंगा या ऑन लोपे में सुरे सही म्यूने कुनी जिंदी ले डीए दबो आमा लाशी अरे गामा फाइस ची दो आवे गामा दो आटाऊं एं कबूल पे डे सुरा ती दो आवे अरे को नीने तुरुगु पे या में खोया में चुया मिमि ये लाइफ में डारी वे लोग भी गए तो मनो सल्लल्लाहु अलैहि वसल्लम को ची गए मैं सुन ले मिमि ये लाइफ में यहाँ पे लगा ने याद है मन में आगो वे बल लगा ने प्यान पीपल इट पर तो मैं इमा पंपिरो में था ताहले तनिया भी पुआ रे को कयू साइड है पीर है चूर है सुरे दबाव में पित ना तो कुगा बाले सोल्यूशन तू का रिच मैन दे बनो पसंद शीरे लूरे आओ मा बेरो मा मचो मचो बेने तुरु रे अयुलो खाया मागुले तू का बेटो मा लम खाम तेने पसंद शीरे लुरे का मिमी ये बिजनेस को चीप वा आऊं एडवर्टाइज लो आऊं मिमी ये ला आऊं मा पेन्याशन ने वो मुई ने पे बीरो तें तें बीरो तुरु रे का तेने एम्पायर रे ठुठाऊं बो चूदार अरे तेने जनरो दी वली तुरो जेने ना बीरो नबी तमंडो रे हा बेटो मा अरे अगु जनरो ब्योरे तथेरी लमा बेरोमा मतवा रहे तथेरे को प्याम भी तुरो रेगा एडवाइस लो कमियारो ये रिचनेस डे को पुआ रे को प्याम भी बेवे जा सदका म्या म्या लोग जा सो भी प्योरा को चनरो तनिया भी नॉट अडे बे डकुआ बाले सोल्यूशन दी चाइवलरियस अडे बेगा मटया मूरे को मेने ये अरे मटया मूरे को लपाई भी मचीने तू का ऐरा रे को बेलो पीछे शॉप पे नहीं मिले बेलो पीले अंलो पे नहीं मिले ऐरा को अमीरान चांसा बिरो अकुना ब्योगे दलो मिमी को सदे बिरो ऐरी हारी पीले अं चोबां पे रागुले चनरो टुईया माफिये नाउ डे बे डकुआ बाले सोल्यूशन अकुना ब्योगे रे दी शैतान का चनरो अनीबामा म्येशी अरे शैतानिया वस्वसाने लूरे को अल्लाह बे को फेंक कर मकाऊ में ता काऊ या न्यूनचारे अल्लो को तुरुरे का लो बेरा को चनरो अरी माले चनरो ट्वीया ताहले वन ऑफ दी उन्हें प्योगेरे तू ये जॉब स्को ऑफ द यूथ दे पो ना तनिया आप ये दी वॉलेंटियरे ये अल्लो टकुप्ये टागो चनरो ट्वीया माँ पिये तनिया आप ये तू हा आइडोल टकुप्ये द्वारा आइडोल टकुप्ये द्वारा भी रो तू हा मॉडल तो खूब चेत आ रहे रोल मॉडल तो खूब चेत आ रहे अरे तू ये रोल मॉडल ये अल्लाह का बाले सुन अगुना जनरल ब्योगे रे टाइम में अल्लाह काऊ या न्यूज़ा मकाऊ में डा काऊ या न्यूज़ा सुरे अल्लाह को तुरुरी का लोचेंप्शिप आ
Now, the Gua Bale solution. The chain chalosin, Eddie Ludia. Mo gong in an nebula, liasi letteru. Mo te chondulo, said that de Turoshima. Win la biro. Magamure, Madea Murigo, don lambiro. Doka yau de Ludigo, Maya yau. Guess that de. Say tari letteruma, she de atrajamu. Eddie say tariha. Uma pie. Calamity lo corre. Una biogere. Generally, disaster, a pillar, a chain, nema, a guna biogere, yoga, casoji, a pit, a chema, malin giri, lodecama, doca yau de ludego, tesson sampia, mimi at the go, padana, matabene, turodiga, a locuni da de, say de, shira, generu, tuya. A dime, a guna biogelu, the chota car jalushin, turuye, cuni muliria, a yango, ala, oh, jaya de ludi, a tuaco. Sik matemata pite, oh, the loudon, say takong on it, guni jaba la, so be your edilu pit. Uma be solution, Polly. General the Tayajaro, Polly. The a pain at the me a me garo, machiro, a pain at the me linting up a sheet. A pay at the me lay over you to sign it to a dream with Puzu Biro. Taram. သမီးလေးကစလင်းကနေလောက်ရောက်တဲ့အချိန်ကြတော့သူကတော်တော်နေမကောင်းဖြစ်တာပါနေမကောင်းဖြစ်တဲ့အဲ့ဒီအချိန်ကြတော့သူကအဖေကလည်းတတ်နိုင်တယ်လို့သမီးလေးကိုသူကပေးတယ်ပြုစုတယ်ဆောင်းလျှောက်တယ်ဟာလားနော်ဒါပေမဲ့ဆရာဝန်နေနဲ့တိုင်မြင်ကြည့်လိုက်တဲ့အခါကျတော့ဒီသမီးလေးမှသူရဲ့ heart ကမကောင်းဘူးပေါ့နော် heart အပေးသမီးအတွက်ကိုအကောင်းဆုံးသောစုပေးမယ်ဆိုပြောတယ်အဲ့ဒါနဲ့ဒီလိုနဲ့ရက်တွေကကုံဆုံးသွားတာပေါ့ကုံဆုံးသွားတော့သမီးလေးကတည့်ရက်အကြီးကျယ်နှလုံးအမောဖောက်အဲ့တော့အမောဖောက်တဲ့အခါကျတော့ဆေးရုံတင်လိုက်ဆေးရုံတင်လိုက်တဲ့အခါကျတော့ဆေးရဝင်းကပြောတယ်သူ့အဖေကိုတိတ်တိတ်လေးအကျိုးအကြောင်းပြောပြတာပေါ့အဲ့ဒါနဲ့သမီးဖြစ်တဲ့လူကစိုးရိမ်ပြီးတော့အဖေ အဖေကမပြောသမီးမှဒီနှလုံးမကောင်းတာတွေပါနေကြတယ်အဲသမီးဖြစ်တဲ့လူကအဖေကိုပြောတယ်အဖေဆရာဝန်ကြီးကပါပြောတာလေအဲဆရာဝန်ကြီးကပြောတာသမီးအတွက်ကိုအကောင်းဆုံးသူတို့လုပ်ပေးမယ်ဘာမှစိုးရိမ်တွေမရှိဘူးသမီးကောင်းသွားမယ်အဲ့ဒီလိုပြောအဲ့ဒါနဲ့ကောင်းပြီဆိုပြီးတော့နေလိုက်ကောနေလိုက်ပြီးတော့သမီးကဆေးရုံတက်တယ်ဆေးရုံတက်ပြီးတော့ ခွဲစိတ်မှုတွေပါတယ်ညာတွေလောက်တယ်ဒီလိုနဲ့ပဲကောင်းလိုက်မကောင်းလိုက်ဆေးရုံပေါ်မှာသုံးလာလောက်ကြာသွားတယ်တကယ်ကြရင်သတိမေ့သွားတယ်ပါတယ်ညာအဲ့ဒါနဲ့နောက်သုံးလာလောက်ပြေးတဲ့အခါကျတော့သမီးလုပ်တဲ့လူကိုဘေးအိမ်ကပုံကိုတွေကလာပြီးတော့ခေါ်ပြီးတော့လာနေအခုကြမ်းမာသွားပြီးကောင်းသွားပြီးအိမ်ကိုလာခဲ့ဆိုပြောအဲ့တော့အိမ်ရောက်တဲ့အခါကျတော့အိမ်မှာသူကသူ့ရဲ့အိမ်ရာပေါ်မှာစာလေ
ဒီနေ့အလ်ဟမ်ဒူလ္လာအဖေတမိအတွက်ကိုဗာလက်ဆောင်ပေးမလဲဆိုတော့နေ့အတွက်ကိုဒီထဲမှာနေ့အဖေရဲ့လက်ဆောင်ပဲဆိုပြောတယ်အဲ့ဒါနဲ့ဒါဆိုအဖေဘယ်မှာလဲအဖေဘယ်မှာလဲဆိုပြောတဲ့ခါကျတော့အဖေကိုလိုက်ချတယ်အဖေကိုမတွေ့ဘူးမတွေ့တော့အဖေဘယ်မှာမှာခဲ့လဲအဖေခရီးများထွက်သွားလာအဖေဘယ်ရောက်သွားတမိကအယမ်းသိရင်စိတ်တဖြစ်တယ်ဖြစ်တဲ့ခါကျတော့ သမီးလောက်တဲ့လူကအဲ့ဒီစာကိုဖွင့်ပြီးတော့ဖတ်လိုက်ဖတ်တဲ့ခါကျတော့သူကအဖေကအရင်မှသူသမီးအတွက်စာလေးရေးပေးခဲ့တယ်သမီးသမီးဆေးရုံမှာရှိတဲ့အချိန်မှာအဖေရှိကနေနေပြီးတော့အဖေဘာပေးမလဲဆိုပြီးတော့တောင်းတယ်ဟုတ်အေးသမီးအတွက်အဖေပေးခဲ့လိုက်တာကတော့အဖေရဲ့နှလုံးမဲ့ဖြစ်တယ်တကယ်တော့သမီးမှာနှလုံးရောဂါဖြစ်နေတယ်သမီးရဲ့နှလုံးကခွဲစိတ်ပြီးတော့အစာထိုးရမှာဖြစ်တယ် အဲ့ဒီအစာထုတ်ဖို့အတွက်နှလုံးကိုအဖေတို့ရှာတာလည်းဘယ်မှမမရဘူး။ဘယ်မှမမရတဲ့အတွက်ကြောင့်မလို့အဖေကသမီးအတွက်ကိုမိမိရဲ့နှလုံးကိုသမီးအတွက်ကိုလက်ဆောင်ပေးလိုက်ပါတယ်။အဲအဲ့ဒီမှာသမီးဖြစ်တဲ့လူကယူကျုံးမရဖြစ်ပြီးတော့တကယ်ဝမ်းနဲ့သာငိုပြီးတော့အဲ့တော့ဘေးကလူတွေကသူ့ကိုအဖေရဲ့တင်းကျိုင်းကိုခေါ်သွားတယ်ခေါ်သွားပြီးတော့ဒွါတွေပါတယ်လောက်ခိုင်းတယ်ဆိုတော့ဒီဟာလ
အဖေလောက်တဲ့လူကတမီးအတွက်ကိုဘယ်လိုသူ sacrifice လုပ်ခဲ့တယ်ဒါပေမဲ့ဒီ sacrifice လုပ်ခဲ့တာကိုအကယ်လို့တမီးဖြစ်တဲ့လူကကြိုပြီးတော့ဒါကိုသိသွားရင်ဒီလိုလုပ်ခွင့်လည်းပေးမှာမဟုတ်ဘူးဒီလိုဟာမျိုးပေးခွင့်လည်းပြုမှာမဟုတ်ဘူးအဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကတော့မေးခွန်းတွေမေးစရာရှိတာပေါ့လေ heart ကိုမိမိတို့ကdonate လုပ်လို့ရလား life မှာဆိုတော့ဒါတွေကတတ်တတ်ပေါ့လေဒါပေမဲ့ဒီမှာပြောချင်တဲ့အဓိကအချက်ကမိဘလုပ်တဲ့လူကသမီးအတွက်ကိုဘယ်လို sacrifice လုပ်တယ်ဆိုတာဒါကိုပြောတာအဲ့တော့တနည်းအားဖြင့်ဒီ chivalry ဆိုတဲ့ဒီ topic ရဲ့အောက်မှာဒီလိုဟာမျိုးကျွန်တော်တို့ကြုံတွေ့ရတဲ့အဖြစ်တွေကိုလည်းသိရမှာဖြစ်နောက်ဥပမာတစ်ခုပြောပြမယ်ဆိုလို့ရှိရင် Hazrat Ali ဟာတမန်တော်မြတ်ဆလလောလဲဝဆလမြကာဇန်တယောက်ဖြစ်တာပေါ့အဲ့တော့အဲ့ဒီကာဇန်ဟာလည်းအခုနပြောခဲ့တဲ့အတိုင်းပဲဟာလာဒီဟိုပါနော်ဒီသူ့ရဲ့ life မှာပေါ့လေအရန်ကိုသူဟာတမန်တော်မြတ်နဲ့နီနီနန်းနာမှာသူနေခဲ့တယ်တမန်တော်မြတ်ရဲ့ပေးခဲ့တဲ့ကျင့်စဉ်တွေကိုသူကျင့်သုံးတယ်နောက်ဒီအပေါ်မှာအမလ်အဘာဒတ်မှာလည်းအရန်လုပ်တယ်နောက်ပညာနဲ့ပတ်သက်ပြီးတော့လည်းအရန်ကိုရှိတယ်အချင်းချင်းမှာသူကိုဖာဂျန်နမတ်ဖတ်တဲ့အချိန်မှာသူသားတွေလည်းအနောက်မှာရှိတယ်။ဒါပေမဲ့အဲ့ဒီမှာမူလ်ဂျမ်ဆိုတဲ့လူတစ်ယောက်ကအနောက်ကနေသူ့ကိုဓာတ်နဲ့ထိုးပြီးတော့တတ်လိုက်တယ်။တတ်လိုက်တဲ့အချိန်မှာသူ့ကိုတော့မိသွားတာပေါ့လေ။ဒါပေမဲ့သူ့ရဲ့သားတွေဟဇရတ်ဟဆန်တို့ဟဇရတ်ဟူဆိန်ကအဖေကိုသွားပြီးတော့ပွေ့ချီလိုက်။ပွေ့ချီပြီးတော့ပြောတယ်အဖေဒီတရားခံကိုတော့ကျွန်တော်တို့မိထားပြီ။အဖေဘာမှားခြင်းလဲ။ကျွန်တော်တို့ဘာလုပ်ပြရအဲ့ဒီလိုပြောအဲ့တော့တခါတည်းသူကဘာပြောလဲဆိုတော့အဲ့ဒီလူတွေကိုမတတ်ဖို့အတွက်ကိုသူကမာခဲ့တယ်။ဘာကြောင့်လဲဆိုတော့ရန်ကိုရန်ချင်းတုံ့ပြန်မယ်ဆိုရင်ဒီရန်ကဘယ်တော့မှပြီးမှာလည်းမဟုတ်တော့အဲ့တော့အဲ့ဒီလိုဟာမျိုးစိတ်မျိုးသူမှာရှိတယ်ဆိုတာကိုကျွန်တော်တို့ပြောပြတယ်။ထို့နည်းအတိုင်းပဲဒီစစ်ပွဲတစ်ပွဲဖြစ်တဲ့ချိန်မှာဟဇရတ်အလီနဲ့ရန်သူတယောက်ကတိုက်ခိုက်ကြတိုက်ခဲ့တဲ့ချိန်မှာရန်သူကဓာတ်ထိပ်ပြီးကျသွားကျသွားတဲ့ချိန်မှာဟဇရတ်အလီကသူ့ကိုမိမိရဲ့ဓာတ်နဲ့အဆုံးစီရင်ဖို့ကြိုးပမ်းတဲ့အချိန်မှာအဲ့ဒီအောက်ကျသွားတဲ့လူကဟဇရတ်အလီရဲ့မျက်နှာကိုဒဇွေးနဲ့ထွေးလိုက်အဲ့တော့ဒဇွေးနဲ့ထွေးလိုက်တဲ့အချိန်ကျတော့ဟဇရတ်အလီကတော်တော်ကိုဒေါသထွက်သွားဒေါသထွက်ပြီးတော့တခါတည်းအဆုံးစီရင်ဖို့အတွက်ကိုသူ့ကိုရွယ်လိုက်တဲ့အချိန်မှာဓာတ်ကိုပြန်ရုပ်သိမ်းပြီးတော့အဲ့ဒီလူကိုလှုပ်လိုက်လူတွေကမေးတယ်ပေါ့အိုးအလီဘယ်လိုဖြစ်သွားတာလဲဒါအသင်းရဲ့ရန်သူပဲအသင်းသူ့ကိုဟုတ်တယ်ပထမတော့ငါနဲ့သူနဲ့စစ်ဖြစ်နေတာငါသူ့ကိုတတ်ရမှာဒါပေမဲ့အချင်းချင်းမှာဒီလူဟာငါ့မျက်နှာကိုဒဇွေးနဲ့ထွေးလိုက်တဲ့အချိန်ငါဒေါသတွေထွက်သွားတယ်အဲ့တော့ဒီဒေါသစိတ်နဲ့ငါသူ့ကိုတတ်မယ်ဆိုလို့ရှိရင်ဒါစစ်ပွဲမှာစစ်တိုက်လို့တတ်တာမဟုတ်ဘဲနဲ့ငါရဲ့ဒေါသအတ္တစိတ်ကြောင့်ငါတတ်တာဖြစ်သွားတယ်။ဒါကြောင့်သူ့ကိုငါမတတ်ဘူးဆို။အဲ့ဒီလိုသူကပြောခဲ့တာကိုကျွန်တော်တို့တွေ့ရ။အဲ့တော့ဒါဟာဒီ chivalry ရဲ့ကျွန်တော်တို့ဒီအပေါ်မှာလာရှိတဲ့သဘောတရားတွေကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။အဲ့တော့ဒီလိုဟာမျိုးစိတ်ဓာတ်တွေဟာကျွန်တော်တို့ရဲ့ဒီအခုနပြောခဲ့တဲ့feeling တွေထဲမှာဒါတွေဟာဘယ်လိုလောက်ပြီးတော့ဝင်လာတာလဲလို့မေးရမယ်ဆိုလို့ရှိကျွန်တော်တို့ရဲ့ကောင်းမှုတွေကိုပြုလုပ်တဲ့နေရာတွေမှာအခုနပြောခဲ့တဲ့ shaitan ရဲ့နောက်ပြီးတော့မကောင်းတဲ့ companions တွေရဲ့နောက်ပြီးတော့မိမိရဲ့ nafs အမာတာကမိမိကိုလာပြီးတော့အစင်အမြဲအနှောက်ယှက်ပေးမှာပဲသူတို့တွေကအာဒါတွေကကောင်းတယ်ဒါတွေကမကောင်းဘူးဒီလိုဟာမျိုးတွေလာပြီးတော့ကိုယ့်ကိုကိုယ့်ရဲ့ဟလာကောင်းတဲ့စိတ်ဓာတ်တွေကိုပြက်ပြားသွားအောင်သူတို့တွေကအမြဲတမ်းအနောက်ကနေနေပြီးတော့ကျွန်တော်တို့ကိုအနောက်ရှက်ပေးမှာပဲဖြစ်နောက်တစ်ခုကကြတော့ဒီ chivalry ရဲ့သဘောတရားကဘာလဲလို့မေးမယ်ဆိုလို့ရှိရင်သူကဒီဟလာကျွန်တော်တို့ရဲ့စီးလုံးမှုညီညွတ်မှုအင်အားကိုဖြိုခွင်းမဲ့အကြောင်းတရားတွေကိုတည်လာခဲ့ပြီဆိုလို့ရှိရင်သူတို့တွေကအဲ့ဒါကိုငြိမ်းနေမခံမဲနဲ့ငြိမ်းမခံမဲနဲ့ဒေဟာနဲ့ပတ်သက်ပြီးတော့သူတို့တွေကအမြန်ဆုံးအရေးယူပြီးတော့ဒါကိုသူတို့တွေကပြေလဲရပြေလဲကြောင်း
စီလုံးညီညွတ်မှုကိုခိုင်မာစေကြောင်းတန်းနိုင်တဲ့မြတ်အားထုတ်ပြီးတော့ဒါကိုသူတို့တွေကထိန်းသိမ်းကာကွယ်ဆောင်ရှောက်ဖို့အတွက်ကိုသူတို့တွေကလှုပ်ကြမှာကိုရှိဒါဟာလဲအခုနပြောခဲ့တဲ့အလွန်အရေးကြီးတဲ့အချက်တစ်ချက်ဖြစ်ဥမာအပြစ်ကျွန်တော်တို့ရှိတယ်မှာလုပ်ငန်းတစ်ခုကလုပ်နေတဲ့အောင်မြင်နေပြီအောင်မြင်နေပြီဆိုတဲ့အခါကျလို့ရှိရင်ရှိုက်တန်ကဝင်လာမှာဒီရှိုက်တန်ကကျွန်တော်တို့
ဖို့ပြိုကွဲဖို့အတွက်ကိုနှီးမျိုးစုံနဲ့သူတို့ကြိုးပမ်းလေအဲ့တော့အဲ့ဒီလိုအချိန်တွေမျိုးမှာမိမိတို့အချင်းချင်းနဲ့မှာလေဟာငါရဲ့လိုအပ်ချက်မပြည့်ဘူးငါရဲ့စံတမ်းမပြည့်ဘူးငါကိစ္စကိုသူကဘာဖြစ်လို့မလုပ်ပေးတာလဲငါကိစ္စကဘာကြောင့်မလို့ဒီလိုတို့လို့တန်းလန်းဖြစ်နေအဲ့ဒီလိုဟာမျိုးစိတ်တွေကိုဖယ်ဖျောက်ပြီးတော့မိမိတို့ဒီတသွေးတဲ့တဝမ်းနဲ့တစိတ်တဲ့ဆိုတဲ့စိတ်ထားမျိုးတွေနဲ့ကျွန်တော်တို့ဒီအပေါ်မှာဟာလာကူညီရမယ်နောက်ဒီအပေါ်မှာစောင့်ရှောက်ရမယ်အဲ့ဒါမျိုးကိုကျွန်တော်တို့ထားရှိဖို့အတွက်ကိုလိုအပ်တယ်အာရမတလည်းအခုနပြောခဲ့တဲ့ဟာလာဒီကိုယ့်ရဲ့မှန်ကန်တဲ့စိတ်ထားတွေကြောင့်မိမိတို့ရဲ့ဒီအတိုင်းဝိုင်းထဲမှာအဖွဲ့အစည်းအတွင်းထဲမှာအခုနပြောခဲ့သလိုဟာလာမပြောမလဲဆိုလို့ရှိရင်ဒီအောင်မြင်မှုရလာမယ်ပြိုကွဲမှုတွေကနေနေပြီးတော့ကာကွယ်စောင့်ရှောက်နိုင်လာမှာဖြစ်ဥမာအဖြစ်ပြောရမယ်ဆိုလို့ရှိရင်ဟဇရတ်မုဟမ္မဒ်ဆလလောလဟ်အလัยဟိဝဆလမ်ရဲ့ demise ဖြစ်တဲ့အချိန်မှာတမန်တော်မြတ်တော်ရနေမကောင်းဖြစ်နေတော့ပေါ့လေနေမကောင်းဖြစ်ပြီးတော့ဟာလာတိတ်ဆုံးတော့မယ်ဆိုပြီးတော့တရင်ကပြတ်နေအချိန်မှာမဒီနာမြို့ထဲမှာလည်းတချို့သောအုပ်စုတွေကတမန်တော်မြတ်ကွယ်လွန်သွားရင်ငါတို့ဒီလမ်းစဉ်ကနေခွဲထွက်မယ်ဆိုပြီးတော့အဲ့ဒီလိုဟာမျိုးကြုံဝန်းနေတဲ့သူတွေကလည်းရှိတယ်။ရှိတော့အဲ့ဒီလိုပြဿနာတွေဖြစ်နေတဲ့အချိန်ကျတော့တမန်တော်မြတ်ရဲ့အနိကတ်ဆုံးသောမိတ်ဆွေလည်းဖြစ်တယ်၊တငယ်ချင်းလည်းဖြစ်တယ်။ဟာလား။ယောက်ခမလည်းဖြစ်တယ်။ဟာဇရတ်အဘူဘကာဆစ်ဒီကရဒီအလောတလာအန်ဟူကနေနေပြီးတော့အဲ့ဒီမဒီနာမြို့မှာရှိတဲ့အဲ့ဒီလူတွေရှိကိုသွားတယ်။သွားပြီးတဲ့အခါကျတော့မောင်ရင်တို့ဒီလိုအချိန်အခါမျိုးမှာအတင်တို့ဟာဒီလိုမလုပ်သင့်ဘူး။ဟာလားမိမိတို့ရဲ့အလားဒီအီမန်ကိုထိမ့်သိမ်းဆောင်ရှောက်ရမယ်မဟုတ်ဘူးသူတို့တွေရဲ့ပြဿနာကတမန်တော်မြတ်ဆလ္လာလောလေးဝဆလမ်မရှိတော့တဲ့နောက်မှာဘဒုဟတို့နိုင်ငံကိုအုပ်ချုပ်မလဲဘဒုစကားကိုငါတို့နားထောင်ရမယ်အဲ့တော့ငါတို့တွေအခုနပြောခဲ့တဲ့ဒီအန်ဆာရ်တွေတဲကနေနေပြီးတော့ဟာလာဒီကောင်းဆောင်မှုကိုယူရမယ်ဆိုတော့အဲ့လိုပုံစံမျိုးတွေနဲ့သွေးထိုးလုံးစော်တဲ့လူတွေကလည်းရှိတယ်ဒီခိုင်မာတဲ့အဖွဲ့အစည်းကြီးကပြိုကွဲသွားဖို့အတွက်ကိုတစ်ဖက်ကကြိုးပမ်းနေတဲ့အုပ်စုတွေလည်းရှိတယ်။ဒါကနောက်တစ်ဖက်မှာပြန်ကြည့်တဲ့အခါကျတော့တမန်တော်မြတ်ကွယ်လွန်ပြီးတဲ့နောက်မှာဟာလာတမန်တော်မြတ်ရဲ့အနီးကပ်ဆုံးဟာလာဒီမိသားစုဆွေမျိုးသားချင်းတွေကလည်းနေပြီးတော့လေဒီအချိန်မှာတွေးတော့နေကြတယ်။တမန်တော်မြတ်ဆလ္လာလဟ်အလัยဟိဝဆလမ်ကွယ်လွန်ပြီးတဲ့ကာလမှာသူရဲ့အရေးအရာကိုယူဖို့အတွက်ကိုတွေးဆိုဆွေမျိုးနီးစပ်တဲ့ကအဓိကဟာဇရတ်အလီရဒီအလောတလာအနောဟာသူရဲ့ဟာလာဒီခြေရနင်းရမယ်ခေါင်းဆောင်တော်ဦးဖြစ်ရမယ်ဆိုတဲ့အယူဆတွေလည်းဒီဘက်ကနေပေါ်ထွက်နေတာကိုတွေ့ရတယ်။အဲ့ဒီချိန်မှာဟာဇရတ်အူမာရဒီအလောတလာအနောကလည်းအဲ့ဒီချိန်မှာသူကတမန်တော်ဆိုဒီမှာမိဒီခါမှာတေဆုံးရမှာမဟုတ်ဘူးဆိုတဲ့အိုင်ဒီယာကိုသူကလက်ကင်ထားပြီးတော့တမန်တော်ကိုတည်တယ်လို့ပြောတဲ့လူကိုငါဒီဓာတ်နဲ့နှစ်ပိုင်းပိုင်းဖြစ်တယ်။တခါတည်းအဲ့ဒီလိုကြွေးကြော်အဲ့ဒီလိုပြဿနာတွေကမဒီနာမှာဒီလိုဖြစ်နေတဲ့အချိန်မှာနောက်တစ်ဖက်မှာဟဇရတ်မုဟမ္မဒ်မုစတဖာဆလ္လာလောလဟ်ဝဆလမ်ကဒီအချိန်မှာအခုနပြောခဲ့တဲ့ဟာလာနောက်ဆုံးအချိန်ကိုဖြတ်တန်းရမယ့်အချိန်ဖြစ်နေတယ်။အဲ့တော့တရားနာပရိသတ်ကြီးဒီအပေါ်မှာလေးလေးနက်နက်ဒီလိုအခြေအနေမျိုးကိုသုံးသပ်ကြည့်ပါလေ။ဘာတွေလုပ်ရမလဲ။ဘယ်လိုလုပ်ရမလဲ။ဘယ်လိုဖြစ်ရမလဲ။ဟဇရတ်အူမာရ်ကတမျိုးတမန်တော်မြတ်ရဲ့ဆွေမျိုးသားချင်းနဲ့အစ်ဘနအဘတ်ဆရာဟဇရတ်အဘတ်တို့ဘာလို့ဒီဘက်ကတဖုံဟိုမဒီနာမှာရှိတဲ့လူတွေကတခါတမျိုးတခါဒီအပြင်ကိုတမန်တော်ဆုံးတော့မယ်ဆိုတာနဲ့အဲ့ဒီဘက်မှာအခုနပြောခဲ့တဲ့ဒဘုံထားမဲ့လူတွေကလည်းရှိတယ်။အစ်ဘနမုဆိုင်လမဆိုတဲ့တမန်တော်အတုတွေကပေါ်လာမဲ့ပြဿနာတွေကလည်းရှိတယ်ဆိုတဲ့အခါကျတော့နောက်ဆုံးမှာဟဇရတ်အဲ့ဒီမဒီနာမှာအခုနပြောခဲ့တဲ့ဟိုနပြောခဲ့တဲ့ဘာလို့ဟဇရတ်အဘူဘကာကအဲ့
အားလုံးကိုရှင်းပြပြီးတော့ညီညီတက်တက်ရှိဖို့အတွက်ချုပ်ပန်းပြီးတယ်နော်မဒီနာကိုတမန်တော်မြတ်နဗီအကြောင်းတော်ကိုရောက်တဲ့အချိန်မှာအဇရတ်မုဟမ္မဒ်မုစတဖာဆလ္လလာဟူအလัยဟိဝဆလ္လမ်ကအလ္လာဟ်ရဲ့အမိန့်တော်ကိုခံယူသွားပြီးဖြစ်တယ်အဲ့တော့အဇရတ်အိုမာကအဲ့ဒီအချိန်မှာထပြီးတော့တခါတဲ့တမန်တော်မြတ်ကိုတည်တယ်လို့ပြောတဲ့လူကနှစ်ပိုင်းပိုင်းအဲ့တော့အဲ့ဒီအချိန်မှာအဇရတ်အိုမာကိုဘုရားကဆုံးပါတယ်အဇရတ်အဘူဘကာကဆုံးပါဘိုင်တမန်တော်ဒီလည်းလူသားတွေဖြစ်တမန်တော်မြတ်လည်းအခုနပြောခဲ့တဲ့အမြဲတမ်းရှင်သန်နေတဲ့လူမဟုတ်ဘူးအလ္လာဟ်သာရဲ့အမြဲတမ်းရှင်သန်တဲ့အလ္လာဟ်ဖြစ်တဲ့တမန်တော်လည်းတည်ခဲ့တာယခင်တမန်တော်တွေလည်းတည်ခဲ့တာဒါမဲ့တမန်တော်မြတ်ဒီနောက်ဆုံးနဗီတမန်တော်ဖြစ်အဲ့ဒါဒီအာဟုပြောပြတော့မှာဟဇရတ်ဥမာရ်ရဒီအလ္လာဟ်တာလာအခုနအဲ့ဒီရှင်ကြတော့မှာစိတ်ကိုရှော့ချအဲ့ဒီမှာဟဇရတ်အဘူဘကာဆစ်ဒီကရဒီအလ္လာဟ်တာလာအခုသူရဲ့လက်ထံမှာဘိုင်အတ်ဆိုတာယူလိုက်ခေါင်းဆောင်ဖြစ်နေသူကိုတတ်အဲ့မှာရှိတဲ့အားလုံးသောဆဟာဘာတွေကဟဇရတ်အဘူဘကာခေါင်းဆောင်ဖြစ်နေတတ်အဲ့ပြောပြခြင်းတဲ့သဘောကဒီ chivalry ဆိုတဲ့ဒီမိမိရဲ့အကျိုးကိုဆွံ့လွတ်ပြီးတော့ဟာလာအများအကျိုးအတွက်ကိုဒါကိုပေးဆက်တာအဲ့တော့အဲ့ဒီမှာရှိတဲ့ဆဟာဘာတွေအားလုံးကနောက်ဆုံးမှာဟဇရတ်အလီကိုနဲ့ကလည်းအခုနပြောခဲ့တယ်မိမိတို့ခေါင်းဆောင်ဖြစ်ဖို့တဲ့ထိုက်တင်ထိုက်တန်တဲ့လူခေါင်းဆောင်ဖြစ်ဖို့တဲ့မိမိတို့ရဲ့အခုနပြောခဲ့တဲ့ဆန္ဒတွေကိုစတေးပြီးတော့ပေးလိုက်တာကိုကျွန်တော်ပြောချင်တာတိရဖြစ်အဲ့တော့ဒါလေးတွေကလည်းအခုနပြောခဲ့တယ်လို့ကျွန်တော်တို့ကိုယ့်ကိုယ်ကိုစင်ရှင်လို့ရတယ်အာငါဒီရစမျိုးဘာကြောင့်မလို့နာပြစ်ဆက်ရမှာလဲပြစ်ဆက်ဖို့အတွက်ကိုဘာဖြစ်လို့တလောက်အရေးကြီးလဲဆိုတာကိုနားလဲသဘောပေါက်ပါဖြစ်တယ်အဲ့တော့ဒါကတော့အခုနကျွန်တော်တို့ပြောခဲ့တဲ့ဒီတမန်တော်မြတ်လက်ထက်မှာဒီလိုအခြေအနေမျိုးမှာဒီ chivalry ဆိုတဲ့အများအကျိုးအတွက်ကိုကျိုးကိုဘယ်လိုဆွံ့လွတ်ပြီးတော့သွားတယ်ဆိုတာကိုကျွန်တော်တို့နားလဲသဘောပေါက်ပါဖြစ်တယ်အဲ့ဒီတိုင်မဲ့ဒီ Sufism မှာကျွန်တော်တို့ zikir fikr လုပ်တဲ့လူတွေထဲမှာဆိုလို့ရှိရင်အခုနပြောခဲ့တယ်မိမိကတခါတခါကြားလို့ရှိရင်သူများတွေရဲ့အဖြစ်တွေဟာသူများကိုယ်မှာ zikir fikr လုပ်တာလေကိုယ့်ရဲ့ word လေနောက်ကိုယ့်ရဲ့ဒီဖတ်တာရွတ်တာလေပုံမှန်ဖြစ်လာလေပြီးခဲ့တဲ့အပိုင်းမှာကျွန်တော်တို့အပိုင်း26ပိုင်းဒီလိုအပ်တဲ့အချက်တွေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုနောက်ဆုံးမှာကျွန်တော်တို့ ihsan ဆိုတဲ့ perfection အဆင့်အထိကျွန်တော်ရောက်လာတဲ့ကြိုးပမ်းတဲ့အခါကျရင်ဘာဖြစ်လာလဲအားလုံးကိုကနားလည်လာတယ်သိလာတယ်သဘောပေါက်တယ်လူတူချင်းစီရဲ့အနေအထားတွေသဘောတရားတွေကိုသိလာတယ်မြင်လာတယ်အဲ့တော့အဲ့ဒီအချိန်မှာကျွန်တော်တို့ကအရာရာကိုခုနပြောခဲ့တဲ့မိမိရဲ့အကျိုးအတွက်သူများရဲ့အကျိုးကိုနော်မိမိအကျိုးကိုဆွံ့လွတ်ပြီးသူများအကျိုးကိုလုပ်တဲ့စိတ်တွေကျွန်တော်တို့ကမွေးရအဲ့တော့ကိုဒီပတ်သက်ရှိတဲ့သူလည်းဖြစ်နေမယ်ပညာရှိတဲ့သူလည်းဖြစ်နေမယ်ဟုတ်ပြီလားဒါမှမဟုတ်လို့ရှိရင်ဘုန်းနာပြောခဲ့တဲ့မိမိတို့ဟာတောင်းရင်ကပူဖြစ်နိုင်တဲ့သူတော်စင်ကောင်းသူတော်စင်နဲ့ဖြစ်ကောင်းဖြစ်နေမယ်အာလင်နဲ့ဖြစ်ရင်ဖြစ်နေမယ်ဘုန်းနာပြောလို့မုဖတီနဲ့ဖြစ်ခြင်းဖြစ်နေမယ်အဲ့တော့ဘယ်လိုစိတ်ထားမျိုးနဲ့ပဲရှိပြီရှိပြီငါတိဒီငါတက်တဲ့ငါနားလည်ပြီဆိုတော့မာမနာစိတ်တွေကိုဘေးမှာအသာထားပြီးတော့အရှိကလူကိုဘလောက်ထိကူညီရမလဲဆိုငါဒီဘာမှမတိနားမလဲတဲ့လူဆိုတဲ့ပုံစံမျိုးဖြစ်သွားအဲ့တော့တနည်းကြတော့ဆူဖီတပါးဟာအခုနပြောခဲ့တယ်သူ့မှာမိန်းမတစ်ယောက်ရှိတယ်ဆိုတဲ့အခါကျတော့အဲ့ဒီမိန်းမဘုနာတုံးတယ်သူကအတ္တစိတ်ကြီးတယ်အတ္တစိတ်ကြီးတယ်ဒါပေမဲ့ဘယ်လိုဖြစ်လဲဆိုတဲ့အခါကျတော့သူကအိမ်မှာအမြဲတမ်းဟလာငါလုပ်တာပဲဖြစ်ရမယ်ငါပြောတာပဲဖြစ်ရမယ်ငါပြောတဲ့အတိုင်းဖြစ်ရအဲ့တော့ဆူဖီကိုလည်းတစ်ခါတစ်ခါကျရင် तू ကအော်တယ်နောက်တယ်ဟစ်တယ်အဲ့တော့ဆူဖီဆပ်ကတော့ဘာမှမပြောဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ငြိမ်ပြီးတော့ညီဒါပေမဲ့ဆူဖီဆပ်ကတအားကို तू ကအမလ်အီဘာဒတ်ကောင်းနေတော်တဲ့အခါကျတော့လူတိုင်းကို तू ကအူကြီးတယ်
ဒီကောင်လေးပဲသွားလည်းမသိဘူးပါနဲ့ဆိုပြီးတော့လိုက်ရှာတယ်။တနည်းအားမှာသွားတွေ့
pero tu cola. A pile, chino twine ya, chino lama chino. Chobido ledo. Chobido ledo at a good and Ludia Pure, hey, me bear genia, menye mula. Chino yesi mamiaro. Alla, oh, la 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 so good a gamalego cobido. Codora cajara, Ema yaga cajara, prima, tu ye, me mane. ရှင်တုံးရဲ့လောက်ပြောက်သွားတယ်ဘဲရောက်သွားအဲ့တော့ဒီမှာသူ့ကိုတွားတွေ့တယ်လူတွေကပြောပြတယ်တုံးလေးရဒီလိုဒီလိုပဲတနေ့မှာသူကြောက်ကြပြီးတော့လဲနေရဲ့မိမကောင်းဖြစ်နေတဲ့အဲ့တော့သူ့ရဲ့မျက်စီလည်းမမြင်ရတော့ဟာဟုတ်လားဆိုကောင်မလေးကလည်းတော်တော်ကိုမင်းကလေးကစိတ်မကောင်းဖြစ်ပြီးသူ့ကိုပြုစုတယ်ပြုစုတယ်မျက်စီကိုမလုံးနဲ့ဟိုလူခေါ်ဒီလူခေါ်ဆေးခုမတတ်တာဒီလိုနဲ့ပဲ ตัวเลเมียเนี่ยก็หนีตัวออกมาหนีตัวนี้หนีตัวนี้แต่ยังจ๋าก็มาเลยฮะอันนี้เสร็จเนี่ยเราจ๋าแล้วป่ะจ๋าไปแล้วคันก็มาเลยก็ยกเนี่ยเตยซ้องตัวเตยซ้องตัวแล้วก็จ๋าไอ้มันก็มาเลยก็หมึกหนันไปแล้วคันจ๋าแล้วจ๋าแล้วยักกว่ากันดูดีก็หนีตาสู่ดีก็แก บางเย่เมมเบอร์มาเลยส่งตัวแล้วเมมเบอร์เสร็จลงเลยฉันก็บาเสร็จลงอย่างเลยฉันก็บามาเสร็จลงเสร็จแล้วจำไม่ได้ทุกคนเปลี่ยนไปเลยไอ้เช่นมาตัวตู้เนี่ยอันนี้ก็ส่งเมสเสจเดียวกันทุกคนเปลี่ยนไปบางเย่เมียที่อันนี้ที่นี่ก็ ဒီလိုစကင်ဒစ်စ်ဖြစ်နေတဲ့အမျိုးသမီးတယောက်ဘယ်လိုလုပ်ပြီးတော့မယ်မျက်စိမမြင်တဲ့သူတယောက်ကဒီအမျိုးသမီးကိုဟာလာဒေတဲ့အချိန်ကြီးနေပြုစုဆောင်ရှောက်သွားတယ်ဆိုပြီးတဲ့အခါကျတော့ကောင်းကြီးကမှပြောတယ်ဆိုတဲ့အခါမှာလေးတဲ့မျက်စိကွယ်တာမဟုတ်ဘူးမျက်စိကွယ်ခြင်းအောင်ဆောင်လိုက်တာ မျက်စိကွယ်ခြင်းအောင်ဆောင်လိုက်တဲ့အတွက်ကြောင့်မို့လို့တဲ့။မရဲ့မိမဟာသူ့မှာစကင်ဒစ်စ်ဖြစ်ပြီးတော့တပြေးပြေးနဲ့အခြေအနေကပိုဆိုးလာ။ငါအားလုံးမြင်နေတည်နေတယ်။ငါရဲ့လိုက်မှာအကုန်ကနားမှာတွေ့တော့ငါမြင်မှာတိ။ဒါပေမဲ့ငါမျက်စိမမြင်မှုဆိုတာကိုငါမိမတိလေလေ။အဲ့တော့သူ့အတွက်နေရထိုင်ရတာတတ်တာလေ။သူ့အတွက်ပြဿနာဖြစ်ရှိ။ သူစိတ်ထဲမှာအကယ်လို့သူ့ရဲ့ခန္ဓာကိုယ်ဟာစကင်ဒစ်စ်တင်နေမြေမကောင်းရှုမကောင်းဖြစ်နေတာလေ။ငါရဲ့ယောက်ျားကနေ့စဉ်တတူကတွေ့နေမြင်နေရတယ်ဆိုလို့ရှိရင်သူဘလောက်အထိစိတ်ညစ်ဘလောက်အထိခံစားနေအဲ့တော့ငါရဲ့ယောက်ျားကမျက်စိမမြင်တဲ့လူဖြစ်တဲ့အတွက်ကြောင့်မလို့ငါဒီဘလောက်ပဲခုနပြောခဲ့သလိုပြောပါလေဖြစ်နေတယ်ဖြစ်နေတယ်ငါယောက်ျားမမြင်ရတဲ့အတွက်ကြောင့်မလို့ သူစိတ်သက်သာမှုတစ်ခုတော့ဖြစ်တယ်ဆိုပြီးတော့ဘဝတစ်လျှောက်လုံးမှာเนาะယောက်ျားလုပ်တဲ့လူကမိမမတိအောင်မျက်စိကန်းတဲ့သူအဖြစ်နဲ့ဘဝကိုနေပေးသွားတယ်အဲ့ဒီလိုနေပေးပြီးတော့အဲ့ဒီမိမရဲ့ဂုံတိတ်ခံတဲ့အစ်ဇက်ကိုသူကဟာလာဆောင်းရှောက်ပေးသွားတယ်ကာကွယ်ပေးသွားတယ်ဘယ်အချိန်ထိကာကွယ်ပေးသွားတယ်ဒီအမျိုးသမီးတည်တဲ့အချိန်ထိကိုသူကကာကွယ်ပေးသွားတာကိုကျွန်တော်တို့တွေ့ရ အဲ့ဒီအတွက်ကြောင့်မလို့ဒီဟာကအလွန်ကိုကျွန်တော်တို့ကတာဝန်ခံရအဲ့ဒီလိုဟာမျိုးဆူဖီဆပ်ကဒါလေးရှင်းပြလိုက်တဲ့အခါကျတော့သူ့ရဲ့တပည့်တစ်ပါးနေကဟာဆရာကြီးရဲ့ကျွန်တော်တို့အတွက်ကတော့အလွန်ပဲကျွန်တော်တို့အတွက်ကတော့အလွန်ပဲတာဝန်ခံရပြအကြောင်းလေးဖြစ်တယ်ဆရာကြီးမိမနဲ့ပတ်သက်ရင်လည်းဆရာကြီးကတီးခံတတ်တယ်ဆရာကြီးရဲ့အခုတပည့်မှာ ဒီအကြောင်းလေးကိုပြောပြတဲ့အခါကျတော့လေကျွန်တော်တို့အနေနဲ့အယံကိုကျွန်တော်တို့အနေနဲ့စိတ်ထိခိုက်မိတယ်ပေါ့လေအဲ့တော့အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီအမျိုးသမီးရဲ့ဟာလာမိဘတွေရောဘာတွေရောညာတွေရောအားလုံးကအဲ့ဒီအချိန်မှာကောင်းလေးကိုအားလုံးခုနပြောခဲ့သလိုပါအယံကိုကျေးဇူးတင်ရတယ်ဩငါတို့တွေဟာလာဒီအချိန်မှာငါသမီးလေးကုတုကဆိုးလာကြီးရဲ့ ရတဲ့ယောက်ျားကမျက်စိကွယ်နေရတယ်။မသမီးကိုမပြုစုနိုင်ရှာဘူးဆိုပြီးတော့
အဲ့တော့ဒီထဲမှာမာဒီတမီးလေးကဒီလိုဟာမျိုးလေးဟာလာဒီလောက်သွားတယ်ဆိုတာကိုသိရတဲ့အတွက်ကြောင့်မလို့အယံကိုသူတို့တွေကဟာဒီဝန်တာတာပေါ့လေဝန်တာပြီးတော့အယံကိုချိန်တတ်တာပေါ့လေပြောရမယ်ဆိုအယံကိုချိန်တဲ့အဲ့တော့ဒါလေးကိုကျွန်တော်တို့ပြောပြခြင်းအဖြစ်ကျွန်တော်တို့ရဲ့ဒီဆူဖီဇင်မှာဟာလာဒီမိမိတို့ရဲ့ ဉာဏ်မိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုမှာဒီအခြေအနေလေးတွေဟာတကယ်တော့ကျွန်တော်တို့အတွက်ကိုအယံကိုဟာအာသက်တည်အောင်ဖြစ်စေတဲ့အဲ့ဒီလိုစိတ်ထားမျိုးရှိလာလေရှိလာတယ်အလဘကံနဲ့ပြီးတော့ကျွန်တော်တို့ကိုအများကြီးဒီအပေါ်မှာဘာကတ်ပေးတာကိုကျွန်တော်တို့တွေ့ရပါဖြစ်အဲ့ဒီတိုင်းပဲကျွန်တော်တို့ဆူရာအလ်ကဟာတဲ့မှာလည်းကျွန်တော်တို့တွေ့ရကုရဲကလူသားများဆိုပြီးတော့ကျွန်တော်တို့တွေ့ရခ
Pero baca mulu di lungeriha di gurema itu ni jadilah. Baca mulu turu Allah shimaga. Ni bantong ya kira cima. Adi tega lunge diaga thala biro. Turu ni bantong ya inga kuai ni ne zima tua biro. Turu dia pisi pisi ada shabu tua. Tua le kajaro turu le dari tu tiar le tiar le kajaro. Pero Mejar apa? Ni no ni pontong ya inga di luri. Di kau inga ni pontong ya inga kau ingkite. Ni balalau dah. So noka luri kan layau neka jar. Ayi luar ni ada di kubu piang biru dah. Labur di tema piang ayi. Ado jamia koran ni tafsir dia ya cia mesu. Di lumeri ha kiaman ni jama piang le sen dan taja. Allah semak di turugu elia pe eri gule mata. Di guga bermasih le, benia masih le. No one knows about this one. Tapi di story ye, anak masih le. Jenaroh di, ala di tu ye tafsir de lema. Jenaroh pianci le kacaroh. Di lungeh reha, aguna piogere. Allah semia bawa iman yang cipi takala. Aguna piogere jaya. Turu ye kongju turu reha. Tansamya. Turu ye iman lu kasih buat aku ni nyusunnya cuba aja. Dua-dua ni ada turu dia, maru dia, maru ye iman lu kagwe sengsau buat aku. Aguna juga le nyencam biru, longcungnya ni apa? Maru tuan ni me sura sedang nyune turu dia. Aguna juga le dini sufi dia mimiru atwe ala mimiru ye Allah ne nisa buat aku longcungnya, ecanya, senyanya ni ada ma. Syafu biru amal ibadat ku belo longca. Ini lupung yang nyuri lili ni turu dia tuajar eh lupjar eh ini lupa biru hari kuri lema amal ibadat lupa terkaca turu ye amal ibadat ye soal aja turu dia ini pontong ya tiri ayat tuan aku jangan lupa ya kalau dah hal eh aku nak beli ni di pangkuji ni ye keramat terkait soal apa terkait Allah sini kan turu ko belau soal apa terkait Pilih ada soal apa macam tu dia, diluhanyo, lopain kue, ya jinu je. Dah dari ha, aguna jogere. Kalau di ni dikema, jenaru, tercucu tu apa esir dungeri, dagu di, aguna jogere publika, dagu di mesir le, di ni dilupung jamioli di ni, jenaru alodong bicara gitu ya. Kalau di ni jenar biasa nak. Di mimiru ye, ala, tahu dia uti, di puna aju adua, ari adua pon, ari asa apa ye aju adua, apa masih ada member ye aju adua bukan orang, usang biru dah bukan orang lokan, sama tu ajeji, jadi lale aju ni ada boleh anu, kau uli biru, aju jesus shibu adua bukan orang, lokan sama tu aku ajeji. Dah hati ni ambil di Chivalry lo biar eh yuti ye cima sih eh segda dekhet eh, adi segda deha muna dongga lo, eh asu sila mesuhi, adi eh ari ha, tercinta lo sih, alon cima re, anu mi bongtar doma, talun eh eh ari pilla dek, adi lo eh ari pilla, daria banyak elo eh ari pilla le sedoshi, turu dia amandia bo tuhsi tua dekhet eh. Adi amandia apa macam tu luar ya, suzi mizalin. Suzi biru cuba sambil dekat jalur sini.
ဒါတောင်ကိုကျော်ပြီးတော့မိပင်တွေကိုဖြတ်မယ်ဆိုတဲ့စိတ်တွေသူတို့ရှိမှာဝင်လာတယ်အဲ့ဒီလိုစိတ်တွေဝင်လာရင်အရာရာကိုသူတို့တွေကအောင်မြင်တဲ့လူတွေဖြစ်လာမှာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ပြောချင်တဲ့ဒီ topic လေးကအခုနကဟလာဒီမိမိတို့ရဲ့အတွင်းထဲမှာရှိတဲ့ဟလာလူတိုင်းမှာတော့ဒီစိတ်ကရှိတာလောဘရှိတယ်ဒေါသရှိတယ်မောဟရှိတယ်မာနရှိတယ်အလားသူများကိုတိုးတက်မယ်ဆိုရင်မနာလိုဝင်တိုးတဲ့စိတ်တွေပို့မှာရှိလာဒါပေမဲ့ဒါတွေကိုမပါလို့ရလဲဆိုတော့ခုနပြောတဲ့အတိကိုမိမိကသတိနဲ့ထိန်းပြီးတော့ဒါတွေကိုငါတို့ကိုဖြတ်လို့ဖြစ်စီလုံးမဲ့အရာတွေဖြစ်တယ်ငါတို့ကမကငါတို့ရဲ့အတိုင်းဝိုင်းကိုမှဖြတ်လို့ဖြစ်စီလုံးမဲ့စိတ်တက်တွေရှိတဲ့အတွက်ဒါတွေကိုငါတို့ကချိုးပြီးတော့ပယ်ဖြတ်ပြီးတော့ခုနပြောခဲ့တဲ့ အများကျွန်တော်တို့ဘယ်လိုစက်ရိုက်ဖိုက်လုပ်လဲဒါကိုကျွန်တော်တို့ကကြိုးစားရမယ်သိရအဲ့တော့ဘာလို့ရလဲဆိုတဲ့အခါကျတော့မိမိရဲ့အချိန်လေးကိုအမှန်မှန်တော့ဒီလိုဟာမျိုးအချိန်ပေးဖို့ဆိုတာဘယ်သူမှမစဉ်းစားကြအားလုံးကငါအတွက်ငါပဲကြိုးစားငါအတွက်ပဲမှာကြိုးစား Why should I care for others ဆိုတဲ့ဒါမျိုးစိတ်ကရှိအဲ့တော့မတ်တာ အတ္တများရင်ကိုယ်အတွက်ပဲကိုကြည့်နေတဲ့လူကကိုယ်အတိုင်းဝိုင်းလုံးနဲ့ပဲကိုယ့်ရဲ့ဘဝက70တောင်သူများအတွက်ကိုခုနပြောခဲ့လို့ပေးခြင်းကျွေးခြင်းလူချင်းတိုင်းရင်ကူညီခြင်းနဲ့စိတ်ထားတယ်မရှိတဲ့တမယကာလပတ်လုံးမှာမိမိဒီဘယ်တော့မှရှေ့ထွက်ပြီးတော့အောင်မြင်မှုကိုရဖို့ဆိုတာကတော့မလွယ်ဘူးဆိုတာကိုကျွန်တော်တို့နားလည်သဘောပေါက်ထားရမှာဖြစ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ကဒီနေ့ပ
go do at. Pesa chingo, Pima Dali, Generuya, go to a let on him, Dino Dunia, Natani Saruma, General on him, let the Pim, Sure Jambu, Sidna Mita Gratiari, she went have a two giant, Nigoncho up, Wakiru Dawana, and Alhamdulillah, and Bilalami, Assalamu alaikum, wa rahmatullahi wa barakatuh. Wa alaikum salam. Assalamu alaikum. Assalamu alaikum.